他帮你借，我过去了。ကျွန်တော်တို့ကလည်းကျွန်တော်တို့မှာကျွန်အချိန်လေးကိုကျွန်တော်ဖုန်းနဲ့ဆက်ပြီးတော့ကျွန်တော်တရင်ပို့ပါမယ်။ဟုတ်ကဲ့ရှင့်။အဲ့ဒါဒီခေါ်လို့ကျွန်မကဒီဒေတာကန်တဲ့ဒီဒေတာလည်းတို့ရောက်ဖို့လာဖို့။ကျွန်မကလာပြီးတော့ပို့လာပါ။ဟုတ်ကဲ့ပါ။ကျွန်တော်တို့ကလည်းကျွန်တော်တို့မှာတခုအချိန်လေးကိုကျွန်တော်ဖုန်းနဲ့ဆက်ပြီးတော့ကျွန်တော်တရင်ပို့ပါမယ်။ဟုတ်ကဲ့ရှင့်။အဲ့
o diludine seta musida tu ko sigele e sido tu ata un julare e tangaru ki binere mangalo le ho wai muta un yusu tuwa ko sulara e la tu ya mate ni ya mo bole o du guga di ma thawi tu ro simoti e ti nai jono ki di phong chaung de ni ya mo bo ya ma mo ta ha okay okay jono di di ဟိုဘူးကြောင်းပါလေဟုတ်ကဲ့အရင်လည်းကောင်းတယ်ဟိုလည်းဖြစ်တယ်ဆိုပြီးရှိတာဒီမှာခဏမှလာတော့ဟိုဟိုဆန္ဒရှိမှသူကျွန်တော်ကတွေ့လိုက်တော့ဒီလိုလိုပါတကယ်လို့ဦးကြီးကပြောလို့တွေ့လို့ဆိုရင်တွေ့လို့ပါကျွန်တော်တော့ဘဝတော့လေဒါကျွန်တော်ဦးကြီးနေနဲ့လည်းဟိုဒီခုနမှပြောလို့ပေါ့သွားဒီလူတွေငဲ့ညာပြောလေအဲ့မှာတင်နေရမှာသူတို့ရပေါ့ကောင်းတော့ဘယ်တိုင်ဦးကြီးကညာနဲ့ဆန္ဒကြ
ကျွန်တော်ဒါလေးသိဖို့ချိန်ရှိပါဘူးကျွန်တော်ဒါလေးသိဖို့ချိန်ရှိပါဘူးကျွန်တော်ပြည့်တဲ့တောင်းပါကျွန်တော်ဆောင်းနေတယ်ကုပ္ပလေးရသွားတာဆက်ကောက်ခါရဲ့ကြည့်ချင်းနဲ့အမိန်နဲ့ကျွန်တော်တို့လုပ်နေရမှာဟိုဖြိုးသွားအဲ့လိုလုပ်ရတော့မသိလို့ဘာနဲ့ပါနော်ဟုတ်ကဲ့အဲ့လိုဖြေချောင်းရတယ်ကျေးဇူးတင်ပါ ni pure che le ye pure pa le ye pu pa ngai pa le ye pu le le dei le pa le ye pu le no la ma ye pu le no la ha che la no wa no wa ये सुनो मैंने आज मैं इसको ना दिलाऊं बस वाले का जो ना उड़ना है ना जो